Pekwesa, Shinwari. Bayin e pwede ja sara zro, hima wa so na. Cho chingan pan sa ka ya da cha pa pi zo on. Hima wa so. Loera lai. Sage de. Anu pinya shini, Pekwesa ige beroro. Da cha unu mena. Ima, ya ku zro shi, ma ima gu, ji da ita. Hine lu shi masa u beroro. Hine masa u. Anezo sewa masara beroro wa. Yanajila. Sewa ma biye, ma ima u ji toro rabe. Ay ni masa u, te me rabe. Mayabu, mayabu. He sewa biye au che. Sewa ma biye ma che nga ma che nana. Ay lo, ay di, he sewa ka pari do. He sewa ka, a che ni ko gwa. Yanaja kwa ka. Ma ji di rao. Yora ne ku duari jayne. Ay ma ji di rao, thong na mo mo mo, me ma ma wabi toi da da ne. Yati yi to wai da. Pekwa sa ma biyo da ma ne. Garu wa pekwa sa gong yu de biya. No. Terang di lo. Nangan ya da di ya sa biro. Pekwa sa di piye ni. No. Okay. Oh. Sepe she ya. Tumen to. Nyani do wa sa da se ya zeng duwa. Ha ji da. อ่ะอินเปกลีเนี่ยก้องดาแล้วเนี่ยซะอย่าดาจิจิมาสิอินเปกลีเนี่ยก็ก้องดาเนาะไอ้ด้วยแหละเวต้องมันมันเดลีจะเข้ามาโอ้เวสิโอ้เวสิตั๋วเวอูมดิโลหิ้นเฉ็ดตับปูยาดิโลลูเนี่ยแม้บะยิ่นละแทกก็ก้องๆสรอกแก้ผิดอีหุบดิอืมจังเนี่ยสรอกแก้ผิดมาดาอีหุบดิเฮ้ยจังเนี่ยโอ้บะยิ่นละแทกก็สรอกแก้เนี่ยดีลาสุปิ๊ดอมเนี่ยမျိုးเตถ่าดาล่ะไม่ติ ยาดาชื่อเนี่ยบลูบลูมันต้องมาหมดดิเว้ยเออดูรู้สิยောက်တော့ละดิโลไล่ตะไถ่ပြောပြီးရတာပဲเนาะအားကောင်းနေတကယ်ပြောတာဒါပဲဒီမင်းငါမိမလည်းဟင်းချက်သိကောင်းဟုတ်လားအာရှေးတုန်းကလူဆိုရင်မဲ့သူ့ဘာကိုစတော်ခဲဖြစ်မှာအော်ကိုကတော့တော့ပွဲလေးပြန်လာအဲချိုချင်းချင်းလေးစားခြင်းတာပေါ့ကိုကိုတိုင်းဈေးသွားတာအဲငါချက်ချင်းဟင်းငရုတ်သီးတောင်းအဲ့လိုဟာစားခြင်းငါလေးကစိတ်သားလားဝဲလာခဲအဲငရုတ်သီးလေးရဲ့နေ
ဝဲလာ။အော်ဖယားဘုရားလည်းညှို့နေတယ်ဟဲ့။နော်ဖယားဘုရားလေးကလည်း900ဘုရားဝဲလာခဲ့။ကင်ငါမင်းမရေးဒါလေးတွေနော်ကြည့်ချက်တလောက်တော့ငါရေချိုးတာဟုတ်မယ်။ခဏနေတော့ကြက်ပြီးတဲ့ဟင်းနဲ့နော်။ကိုယ်လည်းရေချိုးပြီးအန်ကြ။ပုံဆောင်ဖွင့်ကြည့်တာဟာ။ချင်းငါးချက်ကတော့ဟုတ်ပြီ။ရုပ်သီးတော်လည်းရ။ချင်းဟင်းနေဇိမ့်ဖန်ကြီးတွေဖြစ်နေ။ဇိမ့်ဖန်ကြီးတွေဖြစ်မှာပေါ့။အပြေပန်းနေချင်းဟင်းချက်ပြီးချင်းမောင်ရွက်တွေဖယားအိုးထိုးတာ။ဟာ။ငါမင်းမကြောင်တောင်တောင်နဲ့လုံးတုံးတုံးနဲ့ဘလို့ဖြစ်နေတော့လဲ။နော်။စိတ်ကမကောင်းရှာ။နော်။အောက်လုံးလုံးဆိုတော့နှလုံးတုံးတုံးထိုးတာပေါ့။ချိုင်ကြည့်။ဒါအလုတ်လုံးနေတာ။ဒီကပိုက်ဆံလှမ်းပို့လဲမလောက်ဘူးရဲ့။အဲ့လောက်ဒီအောင်။အဲဘလောက်ဒီတုံးဆိုတော့။ဟော။ခေါင်းအုံးမကိုဝန်းရမ်းမောက်ပြီးတော့ကိုဟောခြေတော်နာကြောင်းလှုပ်လှုပ်သေးတာ။နော်။အမချိုင်ကြည့်တာ။ဥွာရငါ့ကိုသူ့လင်ကြီးကြာနေတာပဲ။တခါမှလည်းပေါက်လည်းမပေါက်။ခြေတာတွေကုံတာပဲ။နော်။အော်ငါမင်းမယူကြောင်ကြောင်တော့ဖြစ်ပြီးတဲ့ဒူတယ်။ทำไมน่ะไม่ซาวดูอ่ะเป่งสุบปุ๊ดแล้วก็บอกขึ้นมาบอกว่ากูอ่ะซีกั้นตัวกูโอ้ซีเนี่ยเนี่ยชิ้นสายด็อกเตอร์ติงอู้สุดะซีกั้นตัวพยาเย่จนแม่มาดีโลๆဖြစ်เอ้อล่ะครับแม่มาอี้เป็ดปุ๊ดอ้าเป็ดปุ๊ดหลูจ้ํามาอีชูเต็ดตัวด่าเด้อย่าบาดเด้เนี่ยจนอาซีโทไปไล่มั้ยเด้ตอกซีแล้วไปไล่มั้ยเด้อဆိုตอกซีนี้ดิด่ากูเสียวนตัวเมยดิเด้เสียอ่ะเด้ดิตอกซีเนี่ยปัดเล่แห่มาล่ะเด้เนาะสิ่งที่บาดสิทธิ์ดิကောင်းတဲ့ခါလဲကောင်းပါတယ်နော်တခါလေးချက်ပြုတ်ကျွေးမင်းသူများတဲ့ခါလေးကျွေးတာတဲ့ငါးတယောက်တဲ့ပွဲနာပြီဆိုဟင်းကို၅ခွက်ကျွေးတာ၅ခွက်အဲ့ဘယ်လိုလုပ်ပြပါ၅ခွက်ဟင်း၅ခွက်ကျွေးတာဝတ်သားပါတယ်ပွဲကျင်ပါတယ်ပွဲကျက်ပါတယ်ငရုတ်သီးပါတယ်ဟင်းချိုပါတယ်၅ခွက်အိုး၅ခွက်မစိုးကြအေးကိုင်၅ယောက်ကြာရေးတဲ့နော်ထမင်းစားမှမြင်လဲပဲလက်ကလေးပါလေးဆေးတဲ့နော်ဒီမဲ့ပြင်ပြီးပြီတဲ့သဘွဲကြီးနဲ့သဘွဲကြီးနဲ့ပြင်ရတော့ကိုကအုံဆောင်ဖွင့်ကြည့်ပြီးတော့လက်ဆေးမလို့နိုင်ကာရှိသေးတယ်ဟာဟင်းနေထအရံဖြစ်တာဟုတ်လားအဲ့ဒီမှာဝတ်သားဟာပြင်ရပို့ကြအဲအတိမတရက်အရွက်မှလက်ဖက်အသားမှဝဲဖေးတူအောင်တော့ငါသေးအကြီးဆုံးနဲ့စကြည့်ငါရသာကြီးတယ်ဂျာနက်ကောင်တွေအကုန်ကုတ်နေဣဘိုအဲ့ဒီတော့မှခဏညဘုံကဟောမောင်ပွဲခြင်းအုတ်တုတ်ကလေးဆောင်းပြီးထားအာအခွန်မချွတ်တန်နေမှာပါအခွန်လေးနဲ့တကယ်ချင်းရဲ့မောင်ဝတ်သားတဲ့မင်းသိလေပြောကြည့်နေပါလေမင်းသားလို့อีเนี่ยงาโลป้ายเจินซ้ําอ่ะอีปี่ดาบากว่าเออดูย่อดาแหละหอดาเว้ยบ่ดีแต่บ่องป้ายเจ็ดก็ได้มาคามตังเงินจีนโหเด้วงตะลุงก้องยังก้องบ่แค่ผู้กว่าเด้อแท้ออกเลมะซงยังงวยกုံเด้เออแท้เนี่ยออกเนี่ยบูดินเนี่ยสรว่างาก็หลุดนี่ดาเด้
ပဲကြက်ကဟုတ်တယ်ဟွန်းအဲ့တဲ့မဲမောင်ငယ်ယုတ်ဒီအာကြိတ်ောက်ကြီးဆွဲပြီးထားလာတာအညာမချွတ်တာနေပါမယ်အညာမြင့်တာငယ်ချင်းတို့တဲ့နတော်ပြသူတကွေးတွေငါကဲပေါင်းမနေပါဘူးကွာငါမောင်ငယ်ယုတ်ဒီကဲနေတာပါတဲ့မင်းတို့ခုခွေပေါ်နေတဲ့ဆင်တကွေးတွေမြောက်တကွေးတွေငါကဲနေတာကွာငါကြောင့်မလို့လူတွေအသက်ရှည်နေတာဟာသူပြောတာလည်းဟုတ်တာဟုတ်တာချွတ်ပြန်တယ်အဲ့ဒီမှာတဲ့မောင်ဟင်းညိုကမခံဘူးမျက်နာဖြူပဖြူရောနဲ့ထားလာတာမန်ယောင်နေမှာပါဟဲ့မန်ယောင်ဟင်းညိုကတငယ်ချင်းတို့တဲ့မင်းတို့၄ယောက်စားတဲ့ကလေဘင်းနဲ့နင်းနေငါလိုဟင်းကျူကဂုံကိုချရပါအောင်မနှဲပါဘူးကွာအေးဟုတ်တယ်ဟုတ်တယ်အင်းသူပြောတာလည်းဟုတ်တာပဲလို့ဒီကောင်းလေးရံပွဲတော့ပြီးမှာမဟုတ်ဘူးတွားကွာတော့ရဲ9ယောက်တွားခေါ်ကြည့်သူရဲ9ယောက်ခေါ်လာခဲ့ဩဒီမှာရဲ9ယောက်နော်တော့လက်ပါဟင်းအင်းရဲ9ယောက်ခေါ်တဲ့ပြီးတော့ရဲ9ယောက်နဲ့ဖမ်းနေပြီးတော့တွားကွာ24နာရီထောင်ချလာဆိုထောင်ချပြည့်တာဘယ်မှာထောင်ထောင်ဩထောင်ထောင်9မိနစ်လောက်10မိနစ်လောက်နေတော့ထောင်ဆူတော့တာပဲဟာထောင်ဆူတယ်ဆိုကြတော့ရွှေဘူထောင်မှုပြုတ်လာပဲဘယ်ရောက်ကုန်အဲ့ဒါဖုံးလေးဝယ်ပြီးတော့ဟာထောင်ဆူပါထောင်ဆူပါဘောဘယ်ကောက်ဖွင့်လွတ်ရကောင်းမလို့ငါအဖွင့်မဆောင်ဘူးမောင်ဟင်းညိုခါဘောက်ကနေစတို့စတိဆိုထွက်သွားရောဟာအဲဒီတည်းကမဲမောင်ဝဲသားတဘောကောင်းဆုံးဗျအဲမောင်ဝဲသားထောင်ထွက်တာရှော့ရှော့ရှူရူဟဲရှော့ရှော့ရှော့ဆိုဝဲသားဝဲသားအဲဝဲသားတို့ကပြော့တာဗောနော်အဲဒီတည်းကအဆိုးဆုံးကတော့မောင်ပွဲကျင်ဘာလို့ဟာထောင်ထွက်တာရိုးရိုးမထွက်ဘူးဗျမင်းထောင်ဘောက်ကရီးလေးခိုးပြီးဓာန်းစည်းနေပျော်ဆုံးနေအပျော်ဆုံးနေအော်အေးထောင်ထွက်ရမင်းဒါနဲ့မောင်ပွဲချက်ကမကောင်းဟဲ့ထောင်ဘောက်ကဘယ်လိုလုံးွာငါးွာတယ်ပဲ့ကျင်ွာတယ်ပျော်လို့ဓာန်းစည်းနေတာဓာန်းစည်းမနေနဲ့တဲ့အချိန်ကုန်တယ်တဲ့ငါတို့လည်းထွက်ကျင်တာပဲတဲ့မင်းထွက်ွာမထွက်ဘူးကွာမထွက်တော့ဘာလုပ်ချင်းလို့လုတ်တယ်ွာဆိုဘူးတင်းဆိုမောင်းထုတ်ပြဲတာပွဲကျင်ရောပွဲချက်ရောလွန့်ထွက်သွားတာအဲ့တဲ့အဆိုးဆုံးကမောင်ကန်ယူသည်မယုတ်သည်သိပ်ဆိုးတာထောင်ထွက်တာရိုးရိုးမထွက်ဘူးထောင်ပေါက်ကမီးနဲ့ရှို့ပြတာကြတာအဲ့ကောင်ထောင်ဝါကိုပူးနေရခဲ့တာပဲကိုမီးသားပိုက်နဲ့ကိုပြန်ဖြန်းအောင်လည်းမမီးဘူးဘာလို့တော့မုံမြန်အောင်ထိသွားခေါ်ရမှာလေမြန်အောင်ပြောတာဒါဘုဆိုင်ဝေဒာရဲ့နှုတ်ဆက်တဲ့ချင်းဟုတ်တယ်စိန်ဝေဒာကြီးရဲ့တခြင်းနေမှန်သမျှအကြောင်းမဲ့တက်တက်ဘယ်တော့မှဥဒတ္တရာမရေးဘူးဟုတ်တယ်ပြည့်တတ်ကိုကျေးဇူးဆက်တယ်အိဗယ်ရှိတယ်ကျေးဇူးလည်းဗျာဟုတ်တယ်အဲ့လိုဟာလေးတွေပေါ့ကျမကြီးကောင်း16ဘတ်နဲ့ဆက်ဟုတ်ကဲ့ကျမကြီးအတွက်လည်းလာခဲ့ဆက်ချောင်းမိုင်းလမ်းချောင်းကြီးအဲအဲ့လိုဟာလေးဟုတ်ကဲ့တော့နှုတ်ဆက်တခြင်းပြည့်တတ်ကိုတအိမ်တစင်မနှုတ်ဆက်နိုင်လို့ဆိုင်းပွဲကြတဲ့တကားနတ်ဖခင်ကြတော့ကျွန်တော်ကိုခွင့်ပြုပါဘောဟုတ်တကားလည်းနှုတ်ဆက်ရတာอ๋อนาวฉู่ตีลงฉู่ตันลีดิเนี่ยตีลงลีดิดีโลลีดิถ่วนน่ะป่ะเนาะโอเคใต้กองอาจารย์แม่ตะตะไม่รู้สุดากอภิเษกเมธาจีอ่ะโหตรงอ่ะอะผิดแปลกกะเลตะคู่ป่ะตะชิ้นเลผิดปอล่ะอภิเษกเมธาจีป่วยตองอะห่าแหละป่วยตองผิดจริงลูกผิดตาหมอบูเออดุติยะไปแท้มาตัวอ่ะอสะเปล่ามั้ยตัวชีตรงอ่ะจุ๊บๆမန္တလေးမှာချစ်စရာကောင်းတဲ့အစင်လာလေးအနုပညာသမားတယောက်အလှကြီးလုတ်ပြီးဆိုရင်ညာနဲ့အနုပညာသမားတွေကလာပြီးတော့တီးပေးတယ်။ဩဟုတ်ကဲ့အဲ့ဒါတော့ထုံးစပ်မှန်းပါပါ။အဲ့ဒီမှာကပိုက်ဆံတပြားမှမယူပါဘူး။ဘဒုဆိုင်တီးမှာပါလို့လဲဆိုင်ပုတ်ချိတ်မထားဘူး။ဟုတ်တယ်ဘဒုလူလူကျုံတဲ့လူကအစင်ပြေတဲ့လူကဝင်တီး။ဟုတ်တယ်။သူကငှားတာမှမဟုတ်တာဘူး။ဟုတ်တယ်။ကြီးကြတာအခုချိန်ဒီကျွန်တော်တို့အစင်လာချီသေးတယ်။ပြရသေးလို့ကမနေ့ကလှူပြီးပြီလှူတယ်လာတိကြလာမြောင်များစွာလာတိကြဟုတ်ကဲ့ရန်ကုန်ဘက်တရားရောမုံရွာဘက်တရားရောအစုံပေါ့ကုန်လာတိကြအဲအဲ့ဒီအစင်လာရှင်းတော့အဖိုးစိန်ပေတာကြီးလက်ထက်မှာအငိမ့်ဆရာတယောက်ရဲ့အလှူတဲ့ကြုံရဆိုင်းကြီးဒီလိုမန္တထဲမှာဆင်းရတာဆိုင်းရှိကရင်ကြီးတလုံးထိုးရတာဘယ်မင်းသမီးကပါမယ်ဘယ်ဆိုင်းဆရာတီးပါမယ်လို့ဆိုင်းပုတ်ရေးမထားဘူးဟာအဲ့ဒီမှာတဲ့ကရင်မော်ထိုင်းနေတာကလီဘာတီမမြရင်ဟာနာမည်ကြီးဗျနာမည်ကြီးအင်းအဲလီဘာတီမမြရင်လည်းလာခုကမယ်ပေါ့အဲ့ကျတော့လီဘာတီမမြရင်ထိုင်းနေမှာတော့ဒီဆိုင်ဝိုင်းလေးကတယောက်မှမတီးရကြဘာလို့တော့ဆိုင်းစရာပညာလူလေးတွေကိုဩလီဘာတီမမြရင်မှာရတဲ့တခြင်းတွေဆိုတိုင်းရအကုန်လုံးစောက်ရကွဲရကြည့်ရဆိုဆိုင်ဝိုင်းနဲ့ဘယ်သူမှမဝင်ရကြအေးအေးပညာကြောက်အဲ့ဒီအချိန်ကကျတော့စိတ်ဝေဒာကြီးရောက်လာတာဘိုးစိတ်ဝေဒာတောင်မွေးကြီးနဲ့အဲ့ဒါသူ့တပည့်ဥလောက်မောင်ကြီးနဲ့လာနေပြီးတော့ဟာသေဝိတာကြီးလာတာနဲ့အန်ကြပဲကျွန်တော်တို့ဆိုင်ဝိုင်းနဲ့တိမက်လို့မရှိဘူးပဲဘာလို့တော့ကွာအော်လေပါတီမမြင်ရင်သူကမဲ့ဆိုလို့လေတဲ့ဆိုင်သမားတွေကဘယ်သူမှမတိရမပူနဲ့ငါတိပေးမယ်ဟုတ်တယ်သေဝိတာကြီးကလည်းဒီကွက်ကြောင်းတော့
ပေါလို့တို့ဆိုတော့လီဘာတီမောင်မြတ်ရင်ကိုသူကကြိုက်တာသူတို့ခေတ်ကလည်းဆိုင်းစရာတွေလည်းမင်းသူဂျိတ်တွေတဲ့သူပြနော်အဲလီဘာတီမောင်မြတ်ရင်လည်းမာနာကြီးတယ်မှာဆိုင်းဘက်ကိုမလဲဘူးနော်ဆိုင်းကြီးကြောပေးပြီပရိသတ်ပဲလှည့်ထိုင်နေတာဘယ်ဆိုင်းစရာလာလာတွဲမယ်ပေါ့နော်ဒိဗေဟာကြီးရဲ့ပတ်စာလေးပြင်နေပြီးတော့အဲလန့်စတာသူတို့ခေတ်ကဆိုင်းစရာတွေလန့်စတာခုခေတ်ဆိုင်းစရာတွေလို့ဘယ်ဘယ်ရတော့နော်ကြောက်ပတော့လားအေဝဒီတဲ့လာကြဘယ်တော့သာတချင်းလေးနဲ့အရင်မဆွပါအထင်ကြရပါဘယင်သမတမြောက်စပါတဲ့ရွာသားစိန်မေတာငန်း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 မမြရင်လာပါအဲငါစားတယ်နော်မော့ကြည့်တယ်စိန်မေတာအေးရတယ်ရတယ်မမြရင်လည်းမခံဘူးစိန်မေတာကြီးပြန်ချင်ဘယ်လိုချင်ညနေမောင်နေခုမှတွေ့တာလူဘာမဝခင်တော့ငါပြောကြတော့ရေစရာဝေါ်ငါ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 သိပြီလားတဲ့တော့ငါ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 6ခါပဲလုံနိုင်တယ်တဲ့မြရင်လူကောင်းမှမျိုးကငါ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 12ခါလုံပြတယ်တဲ့အင်းအဲ့ဒါဘယ်လိုတွတ်တယ်တွတ်ပါဟောဘိုးသိပြီလားအရင်မဆော့ပါအထင်ကြရပါအရင်သမတမြောက်စားပါတဲ့ရွာသားသိပြီလားငါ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 6ခါမမြရင်မြန်မောင်နဲ့ခုမှတွေ့တာလူပါမွားခင်တော့ငါရောကြတော့ရည်စရာပါအော်ငါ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 ဆန္ဒကဟာအဲ့ဒီမှာလည်းစိတ်မထားကြီးလန့်သွားအေးစားတာဘောတဲ့မမြရင်ကလည်းအဲကြီးရထိုင်းနေတော့စိတ်မထားကြီးကလည်းတစ်တာဘောထိုင်းစစ်တာဘောဆောင်းချောင်းထိုင်းပြီးတော့မမြရင်ကိုပြန်ချေတာညံ့ညံ့နေကွာမကြည့်စီတတဘာမသိငါပြရမှာပြင်းအချိန်ဝယ်ဖျားဟောစိန်ပေးတာဟာမတရပြဒါမှမရရင်လန့်သွားတာဘာမြင်လိုက်တယ်တော့မသိဘူးပေါ့စိန်ဝေသားကြီးကိုင်းဘာတတ်နိုင်သေးတယ်အဲ့ဒီမှာတွေမမြရင်လည်းအားကြမခံပြန်ချေးတာပြည့်စင်တချင်းနေနဲ့ပဲလေးတိုင်းမှာယူလောင်လေးပါတည်းဟောပေတရားကိုလျှောက်ပါလို့မြင်တော့တော့ပြလိုက်ချင်းသေးဆိုအားစိန်ဝေသားကြီးလန့်တော့အကျိနေတယ်တွင်းနေကြတာနောက်တကအားကြမကန်စိန်ပေတာရစ်လေမမြရင်ပြန်ချေတာဘလို့ချေတော့လို့ပြာပတ်စာတွေပွာကြတော့နော်ငါသိပါတယ်ဟာပြာပတ်စာဆိုဖနောက်နဲ့ချေတာနည်းလက်ချက်လို့ရှင်းပြမဟုတ်ဘူးလေဒီလိုအဖျားလေးတွေကစားပြီဥစ္စာကိုကျေးဇူးတင်တယ်ဘာလို့ကျေးဇူးတင်တာလဲမဟာဂီတကျမ်းစာအုပ်ကြီးတွေကိုပြုစုရေးသားခဲ့လို့ရဝတီမင်းကြီးဦးစားကိုကျေးဇူးတင်တယ်လိုက်ထိတ်ခေါင်တင်ကျေးဇူးတင်တယ်နံပါတော်မမြလီဝင်းကြီးပရိသတ်ရာစာပြင်စီမင်းသားဦးကြောက်ခဲဦးပြုံးချိုဦးရပြကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာအဲ့ဒီမဟာဂီတကျမ်းစာအုပ်ကြီးထားခဲ့လို့ဒီနေ့စိတ်လူဝါတို့စိုင်းတိပြီးစားနေရတာဟုတ်ပါဟုတ်ပါအဲ့ဒီစာအုပ်ကြီးတော့မရှိခဲ့ရင်စိတ်လူဝါတို့ဒီနေ့ကိုဘွားကိုစဉ်းစားကြည့်တာပါပလတ်စတိတ်ကောက်နေရမှမသိဒီတန်ဘူးခွန်လေးတွေလိုက်ကောက်နေရမှမသိနေကြစည်းလောက်တုတ်ကလေးတွေလိုက်ပြီးရောက်နေရမှမသိကိုဘွားကိုစဉ်းစားကြည့်တာပါကိုလူရောရဲ့ကျေးဇူးတင်စရာကောင်းတယ်နော်အဲ့ဒီမဟာကိတ္တစာဦးကြီးရှိလို့သိတူဝါတို့ဆိုင်းစရာဖြစ်တာဟုတ်တယ်အဲ့ဒီစာဦးဒါမရှိရင်သိတူဝါတို့လည်းဘာလို့လှုပ်လှုပ်စားမှမသိဘူးရဲ့ထီးပြင်းနဲ့ဖဏပြင်းနဲ့နော်စပင်းလေးနဲ့နောက်ဂတ်ထဲတယ်ဂတ်ထဲတယ်မပုံတွေကတ်လောင်းနေအဲ့ဒါတွေကြောက်လှုပ်နေရမှမသိဘူးကျုပ်တို့ခမည်းတော်ဆိုင်းစရာမရှိမှတော့ကျုပ်တို့လည်းလူရှင်တော်မဖြစ်တော့ဖြစ်တော့လူကျင်တော်မဖြစ်တော့မှတော့ကျုံရကြပန်းလှုပ်စားတော့မှာပဲကာပွဲသားကြီးတွေလှုပ်ရမလားမသိဘူးအဲအိမ်ချမ်းကြီးရောင်းဝယ်ကြီးနော်လှုပ်ရမလားမသိဘူးအဲဖြစ်တယ်လို့လှုပ်ရမှာပေါ့ကွာဒါပဲစိန်ဓူဝါဆိုတဲ့ဆိုင်းစရာမရှိမှတော့ဘယ်ကလူကျင်တော်ဘယ်တော့ဖြစ်လာမှာတော့ဖြစ်တော့ဘူးဖြစ်အဲ့ဒါဆိုတော့သွားပြီဘယ်တော့မလှုပ်စားမတော့မိုးကုတ်သွားပြီးတော့ဗရမများတထေးကြီးများဖြစ်နေမလားမသိဖာကန်သွားပြီးတော့ကြောက်စိန်ဝင်းပန်ရှင်တထေးကြီးများဖြစ်နေမလားမသိအေးဒါလည်းမကဘူးโอ้เนเวตวาပြီးတော့ရွှေရွှဲတထေးကြီးများဖြစ်နေမလားမသိတူလာလောက်သာပြောလို့မရဘူးပို့ဘဝကငါကြတော့ငါကြတော့ထီးပြန်လဲဖလက်ပြန်လဲသူတို့ကြတော့ကြောက်စိမ့်တထေးတွေရောကုမ္ပဏီပိုင်ရှင်တွေရောအခုတော့ငါကဆိုင်းစရာမင်းတို့ကလက်ပြက်ဟုတ်တယ်ဒါတော့မဟာကိတာကျန်းဆောင်ကြီးကိုကျေးဇူးတင်တယ်လို့ပြောရတာပါဟုတ်တိုးကြီးရေနာကူသွဲခြေလေကစီမြမအမျိုးနွယ်တာယာဝေစီရာဇာတကူနဲ့ခုချိန်မှထူးတဲ့မြဝေဒီဆက်ဆက်ပြပြနဲ့ခန္ဓာအခရဆုံးလင်းစွာနဲ့တီ
ไซงกองน่ะล่ะมากองมาตู้ล่ะไซงกองน่ะล่ะมากองดาพี่ไซงกองเนี่ยสู่ล่ะอ๋อเสียแล้วไซงกองเนี่ยสู่ล่ะดิรู้ช่วยมากว่านี่ล่ะไซงกองน่ะเมย์ไม่มีงั้นอีกก็มีอ่ะก็เป้ยเสียไซงกองเนี่ยสู่ล่ะบลูหาโหลผมไม่ปอกตีเองกองน่ะเมนูไม่มีก็แกเจซุရှင်เนี่ยเอ๊ะ ไซกองน่ะบลูฮาเนี่ยหลูไม่บลูผีมาเลยจนตีป่ะมั้ยเนาะไซกองน่ะบลูฮาเนี่ยตีจิเป็นญาก้องไล่ตาเลยไซกองเนี่ยสุดาเป็นญาก้องไล่ตาเลยจนทับปีตีป่ะมั้ยเนาะจนก้องน่ะหมูชี้ตรงอ่ะเสียจี้ดิฮะบลาไซกู บลาไซหลูตู่ๆตันๆตีเดตะตะตู่ๆตีเดสุดะอาจารย์นี่ตีป่ะล่ะจนบ้ามาไม่กล้าหมูจนบ้ามาไม่ตะบ้ามาไม่ตีบ้ามานําไม่จี้บ่าวุจนเปียวพี่ล่ะบดุก้องน่ะเลยเสียจี้นี่ก้องเนี่ยหาเลยเปียวพี่อ่ะสิเบเนียก้องไล่ตาเลยเจซุရှင်เนี่ยเตช่าทับปีหน้าท่องเบเนียก้องไล่ตาเลยตะไซลงมาก้องไล่ตาก็ที่ปะแม่จองก็6ลงบัดก้องไล่ตามา ไอ้นี่6ลงบัดเสียก็เบเนียก้องตัดแปะแปะแปะจี้ตู่ဆိုတဲ့ဒိုးစစ်တဲ့မှာပတ်လုံးပါလားမပါဘူးကြီးပါမပါဘူးမောင်းပါလားမပါဘူးနဲ့ပါလားမပါဘူးပတ်လုံးတွေကြီးတွေမောင်းနေနှဲတွေမပါဘဲနဲ့ဟောဒီနေရာမင်းတယောက်တည်းတီးရမယ်နေရာစီကံကလန်နန်းနဲ့တီးတက်တာဒီဆိုင်ကောင်းတယ်လို့ခေါ်တယ်ဘယံပရာမဟုတ်ဘူးစီးမဲ့ကမ်းမဲ့မဟုတ်ဘူးညမာလူမျိုးတွေကစီးနဲ့ကမ်းနဲ့ထီးနဲ့နန်းနဲ့နေခဲ
ဲ့ဒိုးစစ်ကလေးတီးလိုက်တာတေချာနားထောင်ကြည့်ရမှာတစင်တဲ့တုံးချိတ်တချိတ်ချိတ်တယ်လို့ခေါ်တယ်ထမနှစ်ခါမှာမင်းတယောက်တည်းတီးနောက်ဆုံးတစ်ခါမှာမင်းရဲ့ဒိုးစိတ်ထမတို့ပလုံးနေကြီးနေမောင်းနေနှဲနေလိုက်ပြီးတီးမယ်ဘလို့အတန်လေးထွက်မယ်ဒီလိုအတန်လေးထွက်တယ်ပြောင်းသွားတယ်နော်ဒါကြောင့်ဆိုင်းကောင်းတယ်ဆိုတာစီကံကလလာနဲ့တီးတတ်တာတီးဆိုင်းကောင်းတယ်ကွာဒီတိုင်းတီးရင်ဆိုင်းကောင်းတယ်ဖော်မြူလာတီးပြမယ်ဟောဒီတိုင်းတီးဆိုင်းကောင်းတယ်ကိုမခေါ်ဘူးဟာပေါ်လို့ညာနာနှလုံးကြီးရဲဝိုင်းတဲ့အတိုင်းဒီတိုင်းတီးတဲ့ဆိုင်မရှိဘူးလားကျွန်တော်မဆိုးလို့ဘူးနော်ရှီကောင်းရှိလိမ့်မယ်ဒါပေမဲ့မြမအမှုပညာတီးတကယ်စိတ်ပန်းပလက်လက်နဲ့တီးတတ်တာတီးဆိုင်ကောင်းတယ်လို့ခေါ်တယ်ပြန်ပြီးတီးကြည့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဘာခေါ်လဲဘဟုတုတ္တောဒါလက်ယုံလို့ခေါ်တယ်ဒါအလားတက်ထတာမဟုတ်ဘူးတော့စီကံကလလာဖတ်ထတာဟောဒီကြီးအပေါ်မှာလက်မကြောပါဘူးအော်အယူအယူမကြောပါဘူးမကြောပါဘူးဟောဒီအပေါ်မှာကြော်တဲ့သူဒီပတ်တီးကောင်းမဟုတ်ဘူးဆိုင်းကောင်းမဟုတ်ဘူးတဲ့ရှင်းတော့ကဒီလိုတတ်မှတ်တာဒီအပေါ်မှာလက်ကြော်ကိုမကြောပါဘူးဟုတ်ပြီမကြောပါဘူးတချို့ရှိတယ်လက်တွေအပေါ်မြောက်တီးတာကောင်းနေရန်တီးတာဟာဒါဆိုရင်ရှင်းတော့ကဒီကောင်ဆိုင်းဆရာကောင်းတယောက်မဟုတ်ဘူးတဲ့ဒီလိုတတ်မှတ်ဟုတ်ကျွန်တော်တို့ငငယ်တော့ကလက်အပေါ်မြောက်ရင်ဆရာကဝချမ်းကားလေးနဲ့စောက်ဖတ်ဆိုလိုက်လိုက်ကျွန်တော်ဒီလက်ခေါက်တွေပူးထိုးပြီးတော့လက်မမြောက်ရဲတော့လက်ကျကျင့်ပြီးတာဟုတ်ကဲ့ဒီအပေါ်မှာမင်းမတော်ခဲနေတဲ့လက်ကျကျင့်ပြီးတာနော်ဟုတ်ဒီလေမြင်းနေရမှာဟုတ်ကျွန်တော်ကတ်တီတကယ်ကြိုက်တယ်ဗျအားရမှာဆိုင်းမှာလက်ကိုမကြော်ပါဘူးဒီပေါ်ထိမကြော်ပါဘူး
ောက်တင်ကပ်ပြီးတော့တီးရမယ်ဒါညာလက်မကြော်တန်းนี่ရွယ်လေးဟိုအောက်ချဆင်းလိုက်လက်ပေါ်ကိုမြောက်လာတော့မိနေတဲ့ကိစ္စဟုတ်မကြော်ပါဘူးဒါစီကန်းဥပဒေသာတီးတယ်တစ်ချိုက်ရိုက်ဘူးဟိုဘက်မရိုက်နဲ့ပေးသက်နားကြီးသွားလိမ့်မယ်ရိုက်တယ်ဒီအတန်လေးနော်မလုံးနဲ့မရဘူးလက်မခံဘူးရှေ့တော့ဒီအတန်လေးချတလုံးကိုဖွာတလုံးကိုဖိကျွန်တော်ကြာနှလုံးလုံးဖိရမအားရတော့နားလည်းမလည်ပဲနဲ့ဂျားတဲ့ကဝင်းဝင်းစွတ်စွတ်ပြောတာလေမင်းပတ်တီးကြောင့်ဘလောက်နားလဲလို့မင်းပတ်တီးကြောင့်ဘလောက်နားလဲလို့လက်နာလို့မတီးတာမောင်ရေမင်းနားလည်းမလည်နဲ့ပတ်တီးကြောင့်မသိရင်သေချာမှတ်တာဟုတ်ဟုတ်နှစ်လက်မှပတ်တီးက350ပေးရတယ်မင်းပါကြိုးလုံးအားနေရောက်ဟုတ်ကဲ့တည်တယ်ဒါတော့ကျေးဇူးပါဟောဒါကျွန်တော်လက်ညှိုးနေတယ်ဒီကြီးကနော်လည်းသူလက်ကြလာသူပလုံးပေါ်မှာကြတဲ့အတန်းကရှိပြီးသားဒါကိုခင်လဲဟန်နေဟဲ့လောက်ခမ်းပါခမ်းဆမ်းပါဆိုတော့ဟိုမှာပရိသတ်ကသူ့ကြည့်ပြီးပတ်တီးအောင်တော့ရဆက်တာမောင်းဘိုင်းကန်းနေမောင်းနေဒီလိုထင်တာမဟုတ်ဘူးတဲ့ရှင်းတော့ကဒီလိုမဟုတ်ဘူးကိုအင်္ဂါအစိတ်တိုင်းပဲငငယ်တုန်းကကျင်ခဲ့တာတော့အမှန်တည်းတော့ခေါင်းကိုမလှုပ်ဖဲနဲ့ကျင်ခဲ့တာအခုတော့မရတော့ဘူးခေါင်းနဲ့လှုပ်ဒီမှာအညောင်းပြေတယ်ထင်ပြီးတော့လှုပ်တော့ဒါကြောင့်ဆိုင်းကောင်းတာဒီစီကန်းကလန်လာနဲ့တိတတတိဆိုင်းကောင်းတယ်လို့ခေါ်တယ်တပိတိပြပြကျွန်တော်ကောင်းတာမဟုတ်ဘူးနော်ရှင်းတော့ကဆရာကြီးတွေကောင်းတာဟုတ်ကဲ့ကျွန်တော်တို့မန္တလေးမှာအရင်တုန်းကဆက်ဆက်တောက်နာမည်ကြီးရတဲ့ဆရာကြီးရှိတယ်။တာဝုဒ္ဓပိပတ်တွေပါမယ်။အဲ့ဒါဘယ်သူလဲ။ဆရာကြီးရွှေတောင်မြိုင်ဆိုတာမန္တလေးမှာနာမည်ကြီးဆုံးဖြစ်ခဲ့။ဟုတ်ကဲ့။အဲ့ဆရာကြီးရွှေတောင်မြိုင်ကကျွန်တော်ဆရာမဟုတ်ဘူးနော်။ကျွန်တော်ဆရာကမန္တလေးပတ္တိယကျောင်းကဆိုင်းတိပြဆရာကြီးဦးစိန်မောင်လွင်။ဒါပေမဲ့ဆရာကြီးရွှေတောင်မြိုင်ကိုကျွန်တော်တို့ယူတည်ရမယ်ထဲပါတယ်။အဲ့ခေတ်ကဆရာကြီးရွှေတောင်မြိုင်စိန်ဘက်မျိုးစိန်များဆရာမန္တလေးမှာနာမည်အကြီးဆုံးနေ။ဟာ။ဟောတာရွှေတောင်မြိုင်ကွာ။မဟုတ်ဘူးကွာဟောတာစိန်ပန်းညူဟောတာစိန်များစင်သွားနာမထောင်နဲ့ကြားယုံနဲ့တည်ရဲ့အခုခေတ်အဲ့လိုမတည်တော့ဘူးဆရာကြီးရွှေတော်မြိုင်တည်ခဲ့တဲ့ဒိုးစစ်ကျွန်တော်တိခိုက်ပြတိတ်ကောညမလဲပစ်တက်ပရက်ပီချစ်ပီချစ်ပီချစ်ပစ်တက်ပရက်ပီချစ်ပီချစ်ပီချစ်တတတိပစ်တက်ပရက်ဖို့ပရက်ပစ်တက်ပရက်ကြည့်ကြကြည့်ကြကြည့်ကြတည်ကြရမယ်โอเคအဲ့ဒါဆရာကြီးရွှေတော်မြိုင်တီးခဲ့တဲ့ဒိုးစစ်နန်းနလီပျော့တယ်လက်ကြနန်းနာလေးနဲ့တည်ကြရကျင်းနပီအဲ့ဒီဒိုးစစ်ထဲမှာမင်းကလေးတယောက်လမ်းလျှောက်တယ်လို့စိုင်းတီးပြတယ်နောက်တော့စတာလောဘကြီးတာမဟုတ်ကြံကင်းရောက်ခိုင်းတာငါတယောက်တည်းတီးမယ်ငါတယောက်တည်းဆိုမယ်ငါတယောက်တည်းပြောမယ်ကွာတယောက်တည်းချကျွန်တော်လည်းပြောပြတယ်ဆိုပြတယ်တဘောအတိတ်ကင်းလို့ဆိုင်းထောင်ထားတာကွာအကြောင်းလည်းပြောကျွန်တော်ပြဿနာထောက်ထားတာပေါ့ပြန်ရတယ်တဘောမပေါက်တာဟောအစောပိုင်းတော့လည်းတယောက်တည်းတီးပြီးပြီဘယ်သူမှတီးလူတီးမလူခင်ရဘယ်သူမှပါဘူးတီးမှာဟုတ်တယ်မို့လားတီးရမှာပေါ့ပြောလိုက်တီးလိုက်အဲ့လိုလေစေစနာကောင်ရစော်ကားတာလို့ဆိုလေဒီကအမောပြောင်းလည်းပြောပြရသေးတယ်ဟုတ်ကျွန်တော်ကဒါလေးကိုကြွားချင်လို့ဒီမှာဘယ်တော့မပြန်ခင်နဲ့လာပြီးတော့လက်ဆောင်ပေးရ OA စက်ကထမင်းနှုတ်တွေလာပေးရကျွန်တော်ကလည်းပြန်ပြီးတော့လက်ဆောင်ပေးချင်လို့ကြံခင်မှာရောက်တော့မှာစိန်တူဝါကအတီးနဲ့လက်ဆောင်ပေးတယ်လို့လူရှင်တော်လူကျော်တို့ဘယ်တော့တို့ဘာမှပေးမသွားဘူးကွယ်လို့ဖြစ်မှာစလို့ကျွန်တော်ပေးပါရစေအလားတခြားမဟုတ်ပါဘူးငါတီးတော့မယ်
ခဏလေးပါဆရာရဲ့ဘာမှမကြပါဘူးဒါလေးတွေပရိသတ်ဝေပြီးလို့ရှိရင်တီးပါဟိုဒါလေးတယောက်ကိုမင်းဘာလို့ကွာအော်ဒီစေဘူးလေးတယောက်ကိုတဘူးပြလိုက်ပြီးဝေပါမယ်ဈေးမပေးရပါဘူးခင်ဗျဈေးမပေးရတယ်လို့ဘာမှလည်းပေးစရာမလိုပါဘူးမိသားစုများအားလုံးကျွန်တော်ကိုလက်ဆောင်ပေးတယ်လို့ပေးတယ်များကိုလက်ဆောင်ပေးတာပါပတ်စံပေးစရာမလိုဘူးနော်ကျွန်တော်ဆေးရောက်တာလည်းမဟုတ်ဘူးနော်ပတ်စံပေးစရာမလိုမိသားစုများအားလုံးကျမ်းမာစီကျလို့ပါဘာခင်းမလို့အညောင်းညာအကြိုက်ခဲပြောက်တဲ့ဆေးအခိုးပွေဆေးလို့လည်းမှန်ပါတယ်နည်းနည်းလောက်ပါကခဏလေးဘာကောင်းလဲဆိုလို့ရှိရင်မိကလေးများတောက်စမ်းပါယောက်ျားလေးများညံ့ညံ့တောက်ကြစမ်းပါရေချိုးပြီးလို့ရှိရင်ဒါလေးတောက်ချွေးလေးဆိုလာပါလိမ့်မယ်ယောက်ျားလေးများတောက်လို့ရှိရင်မီးရဲ့အမတမ်းမှကောင်းပါမိကလေးများတောက်ရင်ဒူလာအမတမ်းမှကောင်းတဲ့တွေ့ရောင်းမြန်ဖြစ်နေတယ်ယောက်ျားဆေးကမကျင်ညာသေးဘူးပြဿနာရင်တက်မဲ့ဆေးယောက်ျားဒူလာမိမမီးရဲ့ဟိုမှာညက်ဖွေးအများကြီးပေါ့ဆိုဘီးရဘူးမင်းပြောအဲ့ဒါကျဘာမင်းဘုရားမြန်တော့ဆိုတော့မြန်ပြောအဲ့တော့မိန်းကလေးများဆိုမီးရပျောက်ပါတယ်ငါအမတို့ယောက်ျားလေးများဆိုဒူလာပျောက်ပါတယ်ဒါလေးကိုတဘူးစီလိုက်ပြီးတော့ကျွန်တော်မောင်ဘဲတော့ပြန်ပြီးတော့လက်ဆောင်ဝေပေးရစေအဲ့တော့ဟိုလက်ဆောင်ဝေမဲ့ဆိုတော့တချင်းလေးနဲ့ကြော်ညာမှဖြစ်မှာငါညောင်းငါညောင်းနိုင်တယ်ငါပေးတယ်ဟာဆရာကတော့တောင်းပါမယ်ဆရာရေဆရာမယူပါနဲ့ဘာလို့ဆိုတော့ဟိုလေဆရာမန္တလေးမှာယူလို့ရပါဒါရောက်ခဲ့မြတ်မို့လို့ပါချက်ငင်းရောက်တော့တာဘူးရရတဲ့ပါလို့ဆိုတော့ဦးတဲ့လူပဲရမှာပါနော်ဒီဖေးနဲ့သူနဲ့လည်းမတည့်ဘူးသူ့ကိုရကေတိပန်ဝယ်ထားတယ်ဟိုပိန်ကသာကေတိပဲလူနဲ့မဲဟိုမတိဘူးပန်ကလည်းထိနေတယ်ကောင်ကြီးအဲ့တော့ဒါလေးကိုကျွန်တော်ကျင်ညာပေးပါမယ်ဘာကြီးမုံစေးတဲ့အခိုးပွင့်စေးလေးပါဗျာနော်ကျင်ညာပေးပါမဲစေးနာမဲကဘာကြီးမုံနဲ့နော်မှတ်ထားတာဘဲရောရဲ့အဖဘာကြီးမုံစေးခိုးပွင့်လေးဘာကြီးမုံစေးဖေးဟုတ်ကဲ့ဘာကြီးမုံဟာမှတ်ထားအောင်နော်နောက်ကျလန့်ဖုန်းလေးနဲ့မှဖေးရေငါတို့တော့ကြောက်တယ်ဟဲ့ဒါလေးပြန်ပေးဦးဆိုပြောမှာလာကားလာပြီးပါမယ်မန်လေးရောက်ရင်ငါပေးရမှာပေးမယ်ပေးမယ်ဆရာအခုတမရှိနောင်နဲ့ပေးတယ်ပဲဘူးပြရတယ်ဆိုဒီပေးတယ်လားအငယ်လောက်ဒီမှာနောက်ကပေးတယ်ကတော့ကတော့ပါဗျာမရတော့ပါဘူးဒီပေးတယ်ဘာကြီးဆင်းဝင်သလားဘာကြီးဘုံဟာစေကူခလေးအလွန်လေးမလူတိုင်းချမ်းမာရေးတွေ့ညာရှူတွဲလို့သူစေကူတာအာလူမမတေရာတရားခုရင်ကိုးစက်ကိုရာအာပေးလို့ရီမာတော့ပျောက်သွားပြီပေးသက်လာဝေလိုက်တော့လူကျတော့နေပေါ့မဒူဒူကအကင်းမပါတော့တလားအကောင်းလာမကြအဆိုရှယ်ယာခံရှင်းတော့မှလူကြီးများတိတ်ရိုးပါတာမလေးအမှန်ပြောတာသူကူကသာအဲ့လိုဖြစ်ပါတယ်တမဆူအိုမဟုတ်နော်တမဆူအိုမရှင်းလူကြီးများတိတ်မှန်တာခု90နဲ့ရှင်းနေရှင်းကျမ်းမာကြီးကောင်းပါတယ်နော်အဲ့ဒါလေးသုံးတော့မှခင်ဗျသူကူကသာအဲ့လိုဖြစ်တာလေးရေးထားလို့ဘာကြီးမုံဟာအမေဘာနော်ရိုးရင်နဲ့တောင်းနေတော့ရင်တွင်းနဲ့ပဲတောင်းအဲ့ဒါမှချိုးလေးဆုတ်လာမှာနော်ကြောက်တော့မတော်မေတို့ပါမေတို့ပါနော်ဘာကြီးမုံဟာစဲကူခါလေအလွန်လေးမလူတိုင်းကြမ်းမာကြီးကိုညော်ရှုတွဲလာတူစဲကူတာဘာအလူမမသေးတာတရားကူရင်ကိုယ်တည်းကိုယ်ရံပတ်တရှော့နေတဲ့သူကိုတော့ဝင်းနှုတ်စဲကောထောက်ကထောက်ကအမတန်တက်ချုံလာလေသူကျွေးတာလေဟာတက်ရှော့နေတဲ့သူတော့ဝင်းနှုတ်စဲကိုဖြောကဖြောကအမတန်တက်ချုံလာလေသူကျွေးတာလေဟာကောင်းငင်းခင်ကိုချက်ဒီမာလို့ရတာအုံမတခွတ်တင်ချုံကမစလီခောက်တယ်ပြုတ်ပြီးတိုက်တော့အမ်မနေတော့တိလကွာပွားပြီးတယောက်ပါမြောမြောမာလကဘောရအသေးချပြင်းစင်မမနေတော့တိလကွာပွားပြီးတယောက်ပါမာလကဘောရအသေးချပြင်းစင်မအော်သူခမရမြာမာတနာစရာလူမမာတရားကုတာသူစေမတော့လို့တယောက်ချံရစ်တာအာတယောက်တဘူးကြဝေမာဖြစ်ပါတယ်ဒါကိုရှင်တွင်းတဲ့သုံးဆောင်ညပိုင်းရန်လေးလေးစားစားမလေးမင်းလူမမတရားကုတာသူစေမတော့လို့တယောက်ချံအဲ့ဒီတယောက်ကဘသူတော့အဲ့ဒီတယောက်ကသူမြင့်ဖြစ်တဲ့ကျွန်တော်မောင်ဘဲတော့ကိုပါကြီးကိုယုံကြည်ပြီးမတော့လို့ကျွန်တော်တယောက်ထက်ချံခဲ့တာပါအဲ့ရှင်များအဖအဝါယုံလိုက်လို့ရှင်ဘယ်မျိုးတုံသွားမှာအဲ့ဒါမင်းဆေးနာမဲကွာရှိတယ်ဘာအလောင်းစီသူတဲ့သူဆေးတော့ရင်တန်းကိုစီးလို့နော်ဗမာဆေးမိလို့ဗမာတွေထင်မြင်သိနေတာများကြီးညာညာအဲ့ဒါများတို့ကြုတ်သေးချဆေးနာနဲ့ပြင်းမယ်တွားမနာတဲ့ဆေးကိုလူစားပါဗျာတကာစုံနဲ့သူကထနှောင်းပင့်ကွာမာလကာနဲ့တပါတခက်တွားတဲ့မှန်ကြအဲ့ဒါလေးထနှောင်းမရောက်ခောက်ပင့်ခွာလိုက်40စိတ်ပြီးတစ်စိတ်ချက်ဟုတ်ပြီမာလကာသီးတလုံးခု40စိတ်ပြီးတစ်စိတ်ချက်တစ်စိတ်ချက်ဟုတ်ပြီတမာကက်တခက်ချိုး40စိတ်ပြီးတစ်စိတ်ချက်တစ်စိတ်ချက်အဲ့သုံးမျိုးနဲ့နောက်ဆုံးကျိုးတဲ့သွားနဲ့တွေ့လိုက်ရင်နောက်သွားမကျိုးတော့နောက်ဆုံးကျိုးပါပြီဆိုတော့တခြားမှမရှိတော့ဘူးတော့ဘယ်သွားတွေ့လိုက်မှာလဲနေဖိလိုက်မှာလားဒါတောင်တော့ဖုံးတဖုံးကနှိပ်စိတ်မကြဘူးမလို့ပါကိုပိလက်ကိုဆေးပေးတာစိတ်တူကအမှန်တမ်းပြောရင်ကျွန်တော်ရဲ့အမေကြီးကတမားတော်ကြီးပါလက်မှတ်ရတိုင်းရင်းဆေးပညာမန္တလေးတောင်ကျင်းနာကတိုင်းရင်းဆေးပညာမှာပေါ့နော်ဟုတ်ကျွန်တော်ရဲ့အမေကြီးကလက်မှတ်ရပါမန္တလေးတောင်ကျင်းနာတမားတော်ကြီးတော့လူတွေကအမှန်တမ်းပြောရင်96ပါမဟုတ်ဘူးတဲ့
လူတွေကအပားပေါင်းဆုံးနေပြီကင်ဆာတွေရောအာဘွက်ကိုပေါက်နေ AIDS တွေရောဗာစီဘိုးတွေရောဘီဘိုးတွေရောအဲ့တော့ဘယ်ရောကဖြစ်ဖြစ်ကျွန်တော်ပြီးတဲ့စီနီတွေမှတ်ပါလွယ်လွယ်လေးပါဒါလေးမှတ်သွားလင်္ကာလေးနဲ့ပေါ့နော်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာရဲ့မှတ်ပါမလားဝါသနာပါလို့ပါဗျအရင်အဖျားတိအရင်အဖျားတိဟုတ်ကဲ့တိလိုက်ပါဖြစ်ဖြစ်ကလေးတွေးတော့ဟုတ်ပြောက်ဟုတ်ကဲ့ဖြစ်ဖြစ်လေးတွေးတော့စီနီဝါရေဗျာအရင်ဖျားလေတိလိုက်မယ်လေတိပါဖြစ်ဖြစ်ကလည်းတွေးတော့ပါမယ်ဆေးဆိုတော့လေကျုပ်ကဘာကြီးတွေးတော့ပါမယ်ဘာမြစ်တော့ဘာမြစ်တော့အချင်းအောင်ပြောဘာမြစ်လဲတော့မသိဘူးမေကြီးကငါမေးမယ်လို့တော့သိသွားရဲ့ဟာဒီကဘာမြစ်လိုက်ပြလို့မင်းဆေးနေမတိကြဘူးရဲ့တော့ကျုပ်ပြောဆေးနေဘာအင်္ဂလိပ်ဆေးတွေဘာဒီမှမသုံးနဲ့ဟောမဆေးမီးလို့ကျုပ်ကောင်းပယနာဝါပါပါလွာတကာပြားနဲ့ချက်တန်တယုံမြစ်အုံရင်ရင်အသင့်ဖြစ်ကဆွဲ့မင်းတို့မင်းကောင်လူသုံးဆောင်ဘုံရောင်နေတို့လက်အိုက်ဆေးတက်ကောင်းတာအဲ့ဒါပါပယနာဝါပါပါလွာတကာပြားနဲ့ပယနာပယနာဝါဒီတကာပြားနဲ့ချက်ပြာရည်တို့တကားတို့ပေါ့နော်ဟုတ်ကဲ့ကြံပွက်ရည်တို့တန်တလုံးမြင့်အုံရင်ရင်အသင့်ဖြစ်ကဆွဲ့အုံဒီအရင်တလုံးယူတန်တလုံးမြင့်မင်းတို့မင်းကောင်သူသုံးဆောင်ဖုံးရောင်နေတို့လဲတဲ့အိုက်ဆေးနေတိုင်းမင်းတို့မင်းကတစုံတစုံတောက်တာမိဖုရား900ထိမ့်သွားတာပဲနော်မြားလက်တောက်ချင်တောက်လာတေသွားအေးတာပဲလို့ကလာပြီးဆေးကောင်းပြီတော်ပြီငါမတီးရဒီတစ်ခါကျွန်တော်တီးတယ်မှာတေချာနားတော်မှာစကားအတတ်နိုင်ဆုံးမပြောဘဲနဲ့နားတော်ကျွန်တော်အခုကအရေးကြီးရတီးတော်မှာဘသူတီးလို့နေတီးပါလဲနံပါတ်1နေရာယူခဲ့တဲ့ဆရာကြီးရဲ့နံပါတ်2နေရာယူခဲ့တဲ့ဆရာကြီးရဲ့နံပါတ်3နေရာယူခဲ့တဲ့ဆရာကြီးဒီဆရာကြီး3ယောက်ရဲ့တီးလို့ကျွန်တော်တီးပြမယ်ဒီပယနာဝါပါပါဘာပယနာနာဝါတော်လူလာပြီစတင်ရင်းရင်းလေးနားတော်ရအောင်ကျော်သူလွာသားကြီးအဖိုးစိတ်မရတီးခဲ့တဲ့ရင်တော်မူတီးလို့ဟောက်တစ်နေရာယူခဲ့တယ်နံပါတ်1နေမျိုးပလတ်ကျော်သူပွဲတူရဲရဘယ်ဆိုင်ရမှာမလဲဘာကြောင့်နေမျိုးပလတ်ကျော်သူပွဲရတာလဲတကယ်ရသေးလို့ကိုရဟောက်ဟောက်ကျွန်တော်အခုတီးတဲ့တီးလုံးထဲမှာအသေးနဲ့ပေါက်တီးရတာကျွန်တော်တည်းမဟုတ်ဘူးနော်နောက်ကနှဲเสียနှဲเสียတအားမဟုတ်ရတာကျွန်တော်ကဒီအဖျားလေးတွေတီးတဲ့အဲ့ဒီအဖျားလေးတီးသူကလည်းအဖျားလေးတွေလိုက်ပြီးတော့ပုတ်ရတာသူတို့နှဲလက်ပေါက်ကခွန်းလက်ပေါက်တည်းရှိတယ်အောက်ကလက်မနဲ့ဖွင့်တဲ့ပိတ်တဲ့ပေါက်တရားပေါက်နဲ့မှာ10ပေါက်ဒီ10ပေါက်ကလေးနဲ့ကျွန်တော်တီးတဲ့ပလုံးလေးကိုလိုက်ပြီးမဟုတ်ပါလားတိတ်ခတ်တယ်တော့ဟုတ်ဟုတ်လားဟုတ်တယ်အဲ့တော့ဘာနဲ့တူရယူရလားလဲလေရဲသွားရချရဲဒါတွေနဲ့ယူပြီးမဟုတ်ပါလားနော်ဟုတ်ကဲ့ဝင်လေကြားတဲ့အတိုင်းပဲအာချရာလေလက်သွားပါဖဲအင်္ဂါ9ရက်နဲ့အတက်နဲ့က3မျိုးရှိတယ်ခုနကကျွန်တော်ပြောတာကနဲ့အတက်ပြောတာအာချရာလေလက်သွားပါဖဲအင်္ဂါ9ရက်နဲ့အတက်အဲနဲ့က3မျိုးတွေ့နေတယ်တဲ့နေတကယ်နေတယ်အဲအဲ့ဒါရှင်းပြစမ်း3မျိုးတွေ့နေဆိုတာကပွဲရှိမှခြေောက်ခေါ်လာတာဘာတိလုံးမှမတိုက်တော့တွေ့ကက်လိုက်တော့ငါတကယ်ချင်းငါပလုံးနာကြည့်လိုက်တော့တော်ရော့တော်ရော့တော်ရော့တော်နဲ့တွေ့ကက်လိုက်တာအဲ့ဒါတွေ့နေပဲဟုတ်တဲ့နေဆိုတိလားတဲ့နေကဘလို့ဟာဘာမှမရဘူးရဲ့အိမ်ကြီးပေါ့ဒီမှာတစ်တားကြီးပေါ့နေကြီးတဲ့တာတဲ့နေဒါတကယ်နေတကယ်နေဒီမှာအထင်ကူလံဝဝတိတေနဝါတာအထဘွာတာအတတပတတတိတိနေအထင်ကူလံလက်ရှိချောင်းဖြင့်အထတာတော့
တော့နှင်းရှစ်ပေါက်အားအပေါ်ဝါခုနှစ်ပေါက်အောက်ကစိန်းကြီးပေါက်ပြောတယ်တပေါက်အလုံးနှင်းရှစ်ပေါက်အားဝါဝတီတီနာနှခမ်းတစ်ခုကိုဟောလို့ဖိနေချင်းပြီးဝါတန်လေးကိုအပပပပတူအတက်ကိုခိုးရှုပါလားအပြန်လို့ခေါ်တယ်အဲ့ဒါအတက်ခိုးမရှုတဲ့တေရောလားတဲ့မုန်နေရှာလားဟာအပပပပတတိမဟုတ်တည်းဣတိတသမထောကြောင့်နှင်းနှင်းမြည်ဤတဲ့နှင်းမြည်ဆိုတော့ပွဲအတီရှိအလူညခါမှာမူလသမအခြေခံတယုတ်ပြပြီးဆရာနှစ်ပါးကလေးပြန်လာမဟုတ်ပြဟောဒီနေစိန်တူးဝါးထဲမှာ15နှစ်ရှိမထွက်ဘူးမေတုံးလည်းမချေဘူးကောင်းလို့လို့ကိုခေါ်ထားတာကောင်းလို့ခေါ်တာပါဗျဒီပြင်းနေနဲ့မတူဘူးစိန်ဝင်းလွင်ညီသလားမမိတ်နဲ့ဟောဒီထဲကမိုက်တင်နေကိုသူကဆွဲတာသူ့ကိုမိုက်တလုံးပေးစရာမလိုဘူးဟုတ်တယ်အမုတ်ကလည်းတန်းနေအမုတ်တန်းမှာပေါ့ဦးစီပေါင်းတယ်နဲ့ဖားတယ်နဲ့စက်မွေးတာဒါဟာအဆိုးတာမဟုတ်ဘူးမောင်နှစ်ယောက်တလုံးအမုတ်တန်းနေတာကြည့်ပဲအဲ့တော့ပို့စုပတ်စရာပြောတာအဲ့ဒါဆိုင်းတယ်မှာဆိုင်းစရာပြီးလက်စရာကောင်းဆောင်ရဲ့ပို့စုပတ်စရာပြောတာအဲ့တော့မင်းတော်တော်ပြီပြင်းပြင်းလိုက်မဟုတ်မိဘမျိုးရိုးကိုတိတ်ခါမကြည်နဲ့တလောနာမထောင်းပါလေမင်းနာမထောင်းလို့ဘသူနာထောင်းပါအဲတော့ကောင်းကြီးနာထောင်းမဟုတ်လားဟုတ်လားဆိုတာတေချာနာထောင်းကျွန်တော်အဖျားလေးတွေတည်းအဖျားလေးတွေပဲလိုက်မဟုတ်ပါနော်